အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်ကကျွန်တော်ဗီဒီယိုတွေမတင်ပြတဲ့ကြာပြီပေါ့နော်ကျွန်တော်ဒီကြားထဲမှာကစ်စီတွေဖြစ်သွားတယ်ဒီနေ့တော့ကျွန်တော်ဗီဒီယိုတွေပုံမှန်ပြန်တင်ဆက်ပေးသွားမယ်ပေါ့နော်ဒီနေ့ပြောမယ်အကြောင်းအရာလေးကတော့ဒီနွေရာသီမှာကျွန်တော်လူငယ်တွေအတွက်အရင်ကို 20 ဖြစ်နေတဲ့ 20 ပရမောဇွန်ထရန်ကဘာလဲဆိုရင်ဒီတန်တော့ထရန်ပေါ့နော်တန်တော့ဆိုတာကကျွန်တော်တို့မြန်မာအခေါ်ဆိုရင်တော့စွကျဲပေါ့နော်ဒီစွကျဲထရန်ကလည်းဒီကျွန်တော်ဒီအခုချိန်မှာအရန်ကိုခေစားနေတဲ့ထရန်တစ်ခုလို့ပြောလို့ရတယ်ပေါ့နော်ဒီလူငယ်တွေကြားထဲမှာရောနောက်ပြီးတော့ကျွန်တော်ဒီနိုင်ငံခြားကဆယ်လီတွေနောက်ပြီးတော့ဒီ TikTok ကားတွေဝင်မယ်ဒီအော်တိုလေးစားမယ်နောက်ပြီးတုတ်ပယ်လေးလွှဲမယ်ပေါ့နော်ဒီတန်တော့ဒီထရန်ကလည်းဒီအခုချိန်မှာအရန်ကို20ဖြစ်နေတယ်နောက်ပြီးတော့ကျွန်တော်မြန်မာနိုင်ငံနဲ့လေလိုက်လေးလိုက်တယ်ပေါ့နော်ကြိုက်တဲ့ကြိုက်တယ်အဲဒီထရန်လေးဖြစ်တယ်ဆိုတဲ့အတွက်ဒီတန်တော့ထရန်ကိုကျွန်တော်ငယ်လူငယ်တွေပေါ့နော်ဒီထရန်ကြီးတင်တဲ့တကယ်လည်းမိုက်တဲ့ထရန်ပေါ့နော်အကုန်ကြားလဲတက်တာတဲ
the jewelry trembles no the အခုချိန်မှာကကျွန်တော်အရန်နေပူလာတဲ့အတွက်ကျွန်တော်တို့ဒီဆောင်းတွင်နေအေးတဲ့ယာတီတုံးအောင်လို့ဒီအပေါ်က jacket တွေ layer ကြီးတွေကျွန်မအရန် hoodie တွေအရန် layering တွေမလုပ်နိုင်တော့ဘူးပေါ့เนาะအရန်လည်းပူတဲ့အတွက် layering တွေခွာချလာတယ်ဒီတော့ကျွန်တော်တို့ outfit ကပြောရရင်တော့ simple ပြန်ဖြစ်သွားတယ်ပေါ့เนาะထားပါတော့ဒီ t-shirt နဲ့ gym နဲ့ပြန်ဖြစ်သွားတယ်ပေါ့เนาะသူ့ရဲ့ outfit ကိုသူပိုပြီးကြွားစေခြင်းနဲ့ဆိုရင်တော့အခုချိန်မှာဒီ accessory တွေဆွဲကြိုးပဲဖြစ်ဖြစ်လက်စွပ်ပဲဖြစ်ဖြစ်ပေါ့เนาะဝိပါဒီလက်စွပ်ဒီပါဒီ try ကြည့်ပေါ့เนาะဒီကောင်ကြီးကပို့ပြီးတော့ကိုယ့်ရဲ့ outfit ကိုကြွားစေသလိုကိုယ်လည်းပို့ပြီးတော့ interesting ဖြစ်စေတယ်ပေါ့เนาะဒီချိန်မှာဆွဲကြိုးဆိုရင်လည်းကြိုက်တာသာဆွဲတကုံမကောင်နှစ်ကုံမဆွဲဆွဲလက်စွပ်ဆိုရင်တဝင်းမဟုတ်သုံးလေးဝင်ဝိပြပြဒီ jewelry trend ကလည်းအရန်ကိုခေစားတယ်ပေါ့เนาะလူငယ်တွေကြားမှာအရန်ကို trend နေဖြစ်တဲ့ကိုက jewelry မရှိသေးဘူးဒီ accessory မရှိသေးဘူးဆိုရင်တော့ silver ပေါ့เนาะဆွဲကြိုးတွေဒါမှမဟုတ်ဒီ silver ring တွေအများကြီးရှိပါတယ်ပေါ့เนาะဈေးကွက်ထဲမှာလည်းအများကြီးရှိတယ်ဒီကောင်လေးတွေ trend ကြီးပေါ့เนาะရိုင်းတော့ over ကြီးတော့မလုံးနဲ့ပေါ့နည်းနည်းနဲ့အရန်ကွန်ဘတ်ဖြစ်တဲ့ဒီ jewelry တွေဒီ silver တွေဒီတော့ trend ကြီးပေါ့เนาะအခုချိန်မှာအရန်ကို trend ဖြစ်နေတာလို့ပြောလို့ရတယ်တကယ်လည်းမိုက်ပါတယ်ကျွန်တော်လည်းကြိုက်တယ်အစင်မိုက်တယ်တော့မိုက်တယ်နောက်တဲ့ trend တစ်ခုကတော့ဒီ Baumito trend ပေါ့เนาะ Baumito ကလည်းဒီအရန်အရှိန်ပေါ့ကွာဒီပေါင်အထက် Baumito trend လို့ပြောလို့ရတယ်ကျွန်တော်အခုချိန်အရန်ပူလာတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘောင်မီအရှိတွေဂျင်းလေးစတိုင်ပန့်နေဘာညာမှမကတ်နိုင်ပေါ့เนาะထားသွားထားလာဆိုရင်တော့မှပဲဘောင်မီတိုပဲအဝင်များတယ်ဘောင်မီတိုကကျွန်တော်တို့အတွက်အရန်ကိုရွေးချယ်စရာဖြစ်တယ်ပေါ့เนาะအခုချိန်မှာလည်းဒီဘောင်မီတိုကအရန်ကို trendy လည်းဖြစ်တယ်ဒီဘောင်မီဆိုရင်လည်းဒီဒူးအထက်ဘောင်မီတိုပေါ့เนาะအရန်ကို trendy ဖြစ်တယ်လူငယ်တွေလည်း trendy တင်တယ်ပေါ့เนาะဒီဘောင်မီတိုကဒီနွေရာသီအတွက်ဆိုရင်လုံးဝယောက်ျားလေးတွေလူငယ်တွေအတွက်တော့ uniform ပဲเนาะ website t-shirt ရှက်အင်းကြီးပေါ့เนาะဒီလိုဟာတွေတွဲဝဲအောက်ကဘောင်မီတိုနဲ့ဆိုရင်တော့ဒီနွေရာသီအတွက်ကိုတကယ်မိုက်တဲ့ trend တစ်ခုပေါ့เนาะတကယ်လည်းမိုက်တယ်ကျွန်တော်လူငယ်တွေလည်း trendy တင်တယ်ကျွန်တော်တို့ရဲ့ page မှာလည်းဒီ whatsapp ပေါ့เนาะ whatsapp box တွေရှိတယ်ကျွန်တော်ပေါ်လက်ကြားလေးရှိမယ်အောက်က shop ပေါ့เนาะအဓိကကျွန်တော်တို့အဲ့ဒီအရာတွေဒီ item တွေကိုအဓိကရောင်းပေးတယ်ပေါ့เนาะဒီကျွန်တော်တို့စိတ်ဝင်စားရင်ကျွန်တော်တို့ page ရှိတယ်ကျွန်တော်တို့ page မှာလာပြီးတော့မေးလို့ရတယ်ဒီတော့ဒီ Baumi to trend ကလည်းတကယ်လူငယ်တွေအတွက် trendy တင်တဲ့ reality တလည်းတကယ်မိုက်တဲ့ trend တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ the grandfather sweater best trend ဒီအချိန်မှာကဒီ sweater ဆိုလို့ရင်သူကျွန်တော်တို့ဒီထင်တာကြတာက sweater ဆိုရင်စောင်းမှာဝတ်မယ်အေးတဲ့ယာချင်မှာဝတ်ပဲပေါ့နော်ဒီ concept ကကြံခဲ့ပြီပေါ့နော်အခုချိန်မှာကဒီ sweater ပေါ့နော် sweater best ကအရန်ကိုလူငယ်တွေကြားမှာ trend ဖြစ်နေတယ်ပေါ့နော် item တစ်ခုပေါ့ reality အတွက်တကယ်ကို trendy ဖြစ်တဲ့ item တစ်ခုပေါ့နော်ပြောကျင်တာက vest ဆိုလို့ဒီ sweater ဆိုလို့ဒီဒီအထူသားကြီးပေါ့နော်ဒီ cotton အထူသားကြီးဒီ wool အထူသားကြီးတွေမဟုတ်ဘူးပေါ့နော်ဒီလေဝင်လက်ထက်ကောင်းတဲ့ပူပါပါဒီ sweater vest ပေါ့နော်သူတထဲထဲဝင်အောင်မှာပဲတော်တော်မိုက်တယ်ဒီတထဲထဲနဲ့တကယ်မိုက်တဲ့ vest ပေါ့နော်တထဲထဲဝင်ဝတ်ဒါမှမဟုတ်ဒီအောက်ကကျွန်တော် t-shirt ပေါ်မှာထပ်ဝင်ဝတ်ပေါ့နော်ဒီကလည်းကျော်ဒီနွေရာသီအတွက်အရန်ကို trendy ဖြစ်နေလို့ပြောလို့ရတယ်တော့ဒီမျိုးထဲမှာလည်းလူငယ်တော်တော်များဝတ်ကြတယ်ဒီအပေါ်ကဒီ grandfather vest နဲ့အောက်ကဒက်ဂျင်းနေတယ်ပေါ့နော်တကယ်ပေါင်းပြီးအပွားကြီးတင်နေတွဲဝတ်ကြတယ်အောက်က sticker နဲ့ဆိုရင်တော့တကယ်ကိုမိုက်တဲ့ဒီထားပေါ့နော်တကယ်မိုက်တယ်ကျွန်တော်လည်းအရန်ကြိုက်တယ်ပေါ့နော်ဒီ style လေးကဒီ trend လေးကလူငယ်တိုင်းလည်း trendy တင်တယ်ပေါ့နော်ဒီ sweater vest လေးဒီနည်းနည်း light တော့ရှာကြည့်ပေါ့နော်အရန်ထူလာတဲ့စာရင်နည်းအပေါ်ပေါ်ပါ vest လေးတွေရှိပါလေဈေးကွက်ထံမှာလည်းကျွန်တော်တွေ့ပါတယ်ရှာကြည့်ပါ trendy ပါနောက်ထပ် trend ကတော့ sneaker trend ပေါ့နော်ဒီ2022ကျွန်တော်ဒီအရန် trendy ဖြစ်တာကအဲ့ high dot sneaker တွေပေါ့နော် high dot sneaker တွေကပို့ပြီးပြန်ပြီးတော့ trendy ဖြစ်လာတဲ့အရင်တော့ကလို့ဒီ
angle တွေပေါ်ကြတယ်အရန် low ဖြစ်တဲ့ shoe shoe တွေ sneaker တွေဝတ်ကြတယ်ပေါ့နော်အဲဒီနှစ်ပိုင်းမှာတော့ဒီ high top sneaker တွေကပို့ပြီးတော့ပြန်ပြီးတော့ trendy ဖြစ်လာတယ်လို့ပြောလို့ရတယ် sneaker ပိုင်းဆိုရင်တော့ဒီ high top sneaker တွေကပြန်ပြီးတော့ trendy ဖြစ်လာတယ်ပေါ့နော်အဲကျွန်တော် recommend ပေးချင်တာ reshare စေချင်တာတော့ဒီ basic item ပေါ့နော်လုံးဝ classic တဲ့ item တွေဖြစ်တဲ့ဒီ Nike ရဲ့ blazer mid ချိမယ်ဒီ converse ရဲ့ oster ချိမယ်ဒီ van ရဲ့ဒီ high ပေါ့နော် van high ski 8 high ပေါ့နော်အဲဒါလေးတွေကိုကျွန်တော်က recommend ပေးချင်တယ်ဒီ sneaker trend ဆိုရင်တော့ဒီအခုချိန်မှာတော့ဒီ high top sneaker trend ကအရန်ကိုဖြစ်စားနေပဲပေါ့နော် trend ကြီးပါအာကျွန်တော်ကတော့တကယ်ကြိုက်တယ်အခုချိန်မှာလည်းကျွန်တော်အရန် wave ဖြစ်တဲ့ sneaker တွေမှာဒီ high top sneaker တွေများတယ်ပေါ့နော်အခုချိန်မှာကျွန်တော်အရန် taste ဖြစ်နေတာကဒီ high top sneaker တွေပါငယ်နေလဲ trend ကြီးတဲ့ပေါ့နော်အခုတော့ဒီတော့ trend ကြီးပါဒီ trend ကလည်းတကယ်မိုက်ပါတယ်Okay video လေးအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ video လေးကိုလည်းဒီ like လေးပေးပြီးကူညီပေးခဲ့ပါကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ရတယ် subscribe လိုက်ပြီးကူညီပေးခဲ့ကပြောချင်တာကကျွန်တော်ရဲ့ page လေးကိုလည်းချက်သွားပြီးတော့ကြည့်ကြည့်ပါ ledger လေးတွေဒီ formidable လေးကျွန်တော် page မှာရောင်းပြီးတယ်ကျွန်တော် page ကိုချက်သွားကြည့်ပါ Okay နောက်မှတွေ့မယ် bye bye